Telegram မှာ two step password မေ့နေတဲ့သူတွေပြီးရင် recovery email ထည့်မထားခဲ့တဲ့သူတွေအတွက်ကိုယ့်ရဲ့ Telegram account နဲ့ကိုဘယ်လိုမျိုးပြန်ဝင်လို့ရမလဲဆိုတဲ့နည်းလမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲ့အတွက်ကျွန်တော်တို့ဒီမှာ Telegram ကိုသွားလိုက်မယ်။ပြီးရင် start messaging ကနေကျွန်တော်တို့ပုံမှန်အတိုင်းပဲ account လေးကိုဝင်ပေးပါ။ country နေရာမှာတော့ကျွန်တော်တို့ဒီမှာမြန်မာကိုရွေးလိုက်မယ်။ပြီးရင်ဒီ ဖုန်းနံပါတ်နေရာမှာကိုယ့်ရဲ့ Telegram ဖွင့်တုန်းကဖုန်းနံပါတ်ကိုထည့်ပေးရမှာပါ။ရှေ့မှာကျွန်တော်တို့ +95 ရှိတယ်။နောက်မှာကျွန်တော်တို့ဒီကိုယ့်ရဲ့ဖုန်းနံပါတ်ကို0ကိုဖြုတ်ပြီးတော့9ကနေစရရပါမယ်။ပြီးရင် next ကိုသွားလိုက်ပါ။ပြီးရင် yes ပေါ့နော်။ Okay ဒီခါမှာသူက Telegram ဒါကျွန်တော်တို့ဒီ phone verification လုပ်တယ်ပေါ့နော်။အဲ့တော့ဒီဟာလေးကိုခဏလေးစောင့်ပေးလိုက်ပါ။ Okay ပုံမှန်ဆိုတော့ဒါကျွန်တော်တို့ဒီဖုန်းခေါ်ပြီးသွားရင်ရှေ့ကိုဒါ auto ရှစ်ဆက်သွားရမှာပေါ့နော်။အခုဒီမှာဆိုရင်ဒီလိုမျိုးတစ်ခါတရံမှာဖြစ်တတ်တယ်။အဲ့ဒါဆိုရင်ကျွန်တော်တို့ကဒီ message နဲ့ကုတ်ပို့ခိုင်းပြီးတော့မှကျွန်တော်တို့ရှစ်ဆက်သွားမယ်ပေါ့နော်။အဲ့အတွက်တော့ကျွန်တော်တို့ဒီအောက်လေးမှာကျွန်တော်တို့ second လေးနည်းနည်းစောင့်ပေးရမယ်။ Okay ဒီမှာ get the code ပါ SMS ပေါ်လာပြီဆိုတော့ကျွန်တော်အဲ့ဒါလေးကိုနှိပ်လိုက်လို့ရတယ်။အဲ့တော့ခဏနေကသူဖုန်းကောဝင်လာတဲ့အချိန်မှာသူကသူ auto လောက်သွားရင်တော့ဒီအဆင့်ကိုလောက်ဆရာမလိုဘူး။အခုဒီမှာကျတော့ကျွန်တော်တို့ဖုန်းကောဝင်လာတယ်ဒါပေမဲ့ကျွန်တော်တို့ရှေ့ဆက်မသွားဘူးဆိုတဲ့အခါမှာကျွန်တော်တို့ request code ထပ်လုပ်ဖို့လိုတယ်။အဲ့တော့ကျွန်တော်တို့ဒီမှာ request code ကိုနှိပ်လိုက်မယ်။ Okay ဒါဆိုလို့ရှိရင်ဒီမှာကုတ်ထည့်တဲ့နေရာကိုရောက်လာပြီအဲ့တော့ကိုယ့်ရဲ့ Telegram ဖုန်းနံပါတ်ထဲကိုသူပို့လာတဲ့ကုတ်လေးကိုထည့်ပေးရမှာပါ။ Okay အခုဆိုရင်ဝင်လာပြီးတော့ဒါသူ့အတူပဲ auto ဖြည့်သွားပြီပေါ့နော်။ Okay အဲ့တော့ဒီနေရာရောက်ပြီဆိုရင်တော့ကျွန်တော်တို့ကကိုယ့်ရဲ့ two step password ကိုထည့်ရတော့မှာဖြစ်တယ်။အဲ့တော့ password သိတဲ့သူတွေအတွက်တော့ဒီမှာကိုယ့်ရဲ့ two step password လေးထည့်ပြီးတော့ဒါ account နဲ့ဝင်သွားလို့ရတယ်။အခုဒီမှာကျွန်တော်တို့က password မေ့နေတာဖြစ်တဲ့အတွက်ကျွန်တော်တို့ရှေ့ဆက်သွားလို့မရဘူးဖြစ်နေတယ်။ရှေ့ဆက်သွားလို့မရဘူးအဲ့ခါဆိုရင်ကျွန်တော်တို့ကဒီအောက်မှာ forgot password ဆိုတာကိုနှိပ်လိုက်ပါမယ်အဲ့တော့ forgot password နှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီလိုမျိုးလေးပေါ်လာတယ်အဲ့တော့ကိုက recovery email ထည့်ထားတဲ့သူတွေဆိုရင်တော့ကျွန်တော်တို့အဲ့ဒီ email တွေကိုသူကုတ်လေးတွေပို့ပြီးတော့ကျွန်တော်တို့ password မေ့နေလဲပြဿနာမရှိဘူးအဲ့ email တွေကကုတ်ကိုထည့်ပြီးတော့ကျွန်တော်တို့ password ကိုဒါအသက်ရိုက်ထည့်ပြီး account တွေကို login လုပ်သွားလို့ရတယ်ပေါ့နော်အခုဒီမှာကျတော့ကျွန်တော်တို့ဒီမှာrecovery two step အတွက် recovery email မထည့်ထားတဲ့သူတွေအတွက်ဆိုရင်ကျွန်တော်တို့ဒီမှာဒီလိုမျိုးပေါ်နေမယ်ပေါ့နော်အဲ့တော့ recovery email ထည့်ထားတဲ့သူတွေအတွက်တော့လောက်ဆောင်ရမယ့်နီလန်းဗီဒီယိုလေးကိုတော့ကျွန်တော် channel မှာတင်ထားပေးသားရှိတယ်အဲ့တော့အပေါ်မှာကျွန်တော်ဒီ link လေးချပေးထားပါမယ်အဲ့မှာသွားကြည့်လို့ရတယ်အခုဒီကတော့ကျွန်တော်တို့ recovery email ထည့်မထားတဲ့သူတွေအတွက်ဒီအကောင့်ကိုဝင်လို့ရမယ်နီလန်ကိုပြောပြပေးသွားမှာဖြစ်တယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့အကောင့်ကို reset လုပ်မှပဲရတော့မယ်ပေါ့နော်အဲ့ reset လုပ်တာကတော့ပြဿနာမရှိဘူးဒါပေမဲ့ဒီမှာတစ်ခုသိထားမှာကျွန်တော် reset လုပ်လိုက်မယ်ဆိုရင်ကိုယ့်ရဲ့အကောင့်မှာပြောထားတဲ့ chat history တွေပြောထားတဲ့ chat တွေအကုန်သူက delete လုပ်ပါမယ်ပြီးရင်ဒီအကောင့်နဲ့ဖွင့်ထားတဲ့ channel တွေဘာတွေ group တွေရှိရဆိုရင်လည်းသူအားလုံးကို delete လုပ်ပေးသွားမှာပေါ့နော်သူရဲ့ security အရာအဲ့တော့အဲ့ဒါကိုကိုကလက်ခံနိုင်တယ်ဆိုရင်တော့ကျွန်တော်တို့ reset account လုပ်လို့ရတယ်အဲ့လိုမဟုတ်ဘူးဆိုတော့ကျွန်တော်တို့ကိုပေးထားတဲ့ password ကိုစူးစမ်းပြီးတော့ရိုက်ထည့်ကြည့်ပေါ့နော်အဲ့တော့ account ကိုပဲဝင်ခြင်းနဲ့ကျန်တဲ့ chat history တွေဒီ channel တွေအတွက်အရေးမကြီးဘူးဖွင့်ထားတာတွေမရှိဘူးဆိုတော့ကျွန်တော်တို့ဒီနည်းလမ်းကိုသုံးလို့ရပါတယ် okay အဲ့တော့ကျွန်တော်တို့ဒီမှာ reset account ကိုနှိပ်လိုက်ပါမယ်ဒီမှာသူကဒီမှာကျွန်တော်တို့ oneပေးရပေါ့နော်ဒါ Telegram chat တွေ message တွေ media file တွေအားလုံးကိုသူဒါ reset လုပ်သွားမယ်ဖြတ်သွားမယ်ဆိုတဲ့အကြောင်းကိုပြောတယ် okay ကျွန်တော် reset account ထည့်နှိပ်လိုက်ပါမယ် okay ဒီနေရာရောက်ပြီဆိုရင်တော့ကျွန်တော်တို့ဒီမှာကိုယ့်ရဲ့ဒီ first name last name ပေါ့နော်ကိုကြိုက်တဲ့နာမည်လေးတွေပေးလိုက်လို့ရပြီအဲ့တော့ဒီနေရာမှာတခုသတိထားမှာကကိုက password အသက် two step password ပေးထားတာတစ်ပတ်မပြည့်သေးတဲ့တစ်ပတ်အတွင်းမှာပေးထားတာဒါအဲ့ဟာကိုမှီသွားတယ်ဆိုရင်တော့ကျွန်တော် reset လုပ်တဲ့အချိန်မှာတစ်ပတ်ပြန်ဆောက်သွားတယ်ပေါ့နော်အခုဒီအားကတော့ကျွန်တော်တို့က two step password ပေးထားတာလဲကြာပြီအဲ့တော့မေ့လဲမေ့နေတယ်ဆိုရင်တော့ကျွန်တော်တို့ဒီအဆင့်ကိုတန်းရောက်သွားမှာဖြစ်တယ်။ Okay အဲ့တော့ကျွန်တော်တို့ဒီနေရာမှာကိုပေးခြင်းနဲ့အဆင်ပြေတဲ့နာမည်တစ်ခုကိုပေးလိုက်ပါကျွန်တော်ဒီမှာတော့နာမည်တစ်ခုရိုက်ထည့်လိုက်ပါမယ်နမူနာစမ်းပြတာဆိုတော့လေ။ Okay ပြီးရင်ကျွန်တော်တို့ဒီမှာ next သွားမယ်။ Okay အဲ့တော့ကျွန်တော်ရှေ့ဆက်သွားလိုက်တဲ့အချိန်မှာဒါကိုရဲ့ Telegram account တွေကိုရောက်သွားပါပြီ။အဲ့တော့ကိုရ two step password မေ့နေတယ်ကိုရဲ့ account နဲ့ပြန်ဝင်ခြင်းနဲ့ဆိုရင်ခုတိုင်းလေးဝင်ပေးလို့ရပါတယ်
ဒါပေမဲ့ခဏနေရကျွန်တော်ပြောသလိုကိုယ့်ရဲ့ account မှာပြောထားတဲ့ chat history တွေနောက်ဒီ channel တွေ group တွေကတော့အားလုံးဒါပြန်ပြောက်သွားမယ် account အသက်လိုမျိုးပြန်ဖြစ်သွားတယ်ပေါ့နော် reset လုပ်လိုက်ရတဲ့အတွက် okay ပါအဲ့တော့ဒီနည်းလမ်းလေးကတော့ကျွန်တော်တို့ Telegram 2 step password မိနေတဲ့ recovery email ထည့်မထားတဲ့သူတွေအတွက်ကိုယ့်ရဲ့ account တွေကိုဒီနည်းလမ်းတိုင်း reset လုပ်ပြီးတော့ဝင်သွားလို့ရပါတယ်